11
ဥပမာဆိုပါဆိုကျွန်တော်တို့ဒီလူလူလှုပ်ရှားနေတဲ့အဲ့လိုကြီးတဲ့ဆန္ဒပြနေလူလူကြားမှာเนาะကျွန်တော်တို့ဒီအစိတ်ခတ်တာတွေရေးတိုက်တာတို့အစားအသောက်တွေပေးတာတို့ဆိုတော့ဒါကတော့ဒီလိုပထမပိုင်းကတော့တကယ်တမ်းကတော့မတွေ့ရသေးဘူးအဲ့လိုသတင်းတွေကြားရတာပေါ့နော်ကြားရတော့လူလူကသူတို့လမ်းမှာပေးတဲ့ရေးတွေမတော်ရဲလာဘူးတကယ်တော့မယုံကြည်ရတဲ့အဆင့်ကိုရောက်လာတယ်အဲ့ဒီကနေတဆင့်အဲ့နောက်
ကျွန်တော်ရဲ့လုပ်ငန်းစဉ်မှာမလို့အဖက်နဲ့အာယုံဆူဆဲရတဲ့ဒီအချက်လက်တွေပေါ်လာတယ်ပေါ့နော်တကယ်လို့တရားတန်တရားမျက်လုံးတွေလည်းကြည်လာကြတယ်အဲ့ဒါလူလူအချင်းချင်းကြားမှာကိုမယုံသင်ကဖြစ်လာတဲ့အစိပ်ပိုင်းတွေလည်းပေါ်လာရတယ်ပေါ့ဒါနောက်တစ်ခုကတော့နောက်တစ်ခုကတော့ကျွန်တော်ဒီပြဿနာပါလဲဆိုရင်ဒီ ထောင်နေရနေပြီးတော့တကယ်ကိုနှစ်ကြီးနော်ဒီထောင်ခါရခေါ်တာပေါ့တကယ်ကိုရာဇဝဲသမားတွေကိုလွတ်လိုက်တယ်လွတ်ပြီးတော့ဟလာရရရတွေအတွင်းမှာဒုက္ခဖြစ်အောင်ဆိုပြီးတော့ပြဿနာဖြစ်အောင်ဆိုပြီးတော့ထောင်နေရနေလွတ်လိုက်တယ်အဲ့ဒါတွေလည်းကျွန်တော်တို့သတိကြီးစားနေထားရတယ်သူတို့ကိုသူတို့သွားကြည့်တဲ့နေရာအဲ့ဒါသူတို့ထောင်ကျွန်တော်မမှန်လေးမှာဆိုရင်နန်းတွင်ဂေဝါရီသတ်ဆောင်ပြီးတော့သူတို့ထောင
เออบ่เพียงเจนเราต้าเทิ้งอ่ะเลยป่ะอุ้มมาสว่าซุเจนเราเออดีเอมันเดลีบูดาอีโอเจนเราต้าเทิ้งอ่ะเลยอุ้มมาคอมมิวนิสต์เนี่ยลาพี่แล้วมันเดลีบูดาอีโอคว่ําเลยโคราฮาลาฤทธิ์ถั่วเจนเราต้าเทิ้งอ่ะเลยเจนเราพ้องนี้ฤอปาลีเซจาลาไม่ย้อนญาสร้างเนี่ยอ่ะแล้วเนี่ยพออะล่ะไอ้หลูไอ้หลูหามีฤพยายามพี่ล่ะนับไปเนาะสิตัดเนี่ยไถ่ๆตุ้ยลาดามีฤสิสิตัดเนี่ยไถ่ๆตุ้ยลาเลยสร้าอุ้มมาเจนเราสร
အဲ့တော့အဲ့ဒီလိုရှင်လေးလုံးမှာတွေးကြုံလာတဲ့ပြဿနာတွေကကျွန်တော်တို့တချို့ပြဿနာတွေကကျွန်တော်တို့မျှော်လင့်မှာထားတဲ့အလုပ်ဘူးတွေဖြစ်တယ်ဒါဒီကျွန်တော်တို့ဒီမဆလာနဲ့စစ်တပ်အတိုင်းဝန်းနေပြီးတော့ဒီလူမှုအနေနဲ့ပေါ့လေဒီအထွေထွေသပိတ်ကြီးပေါ်မှာလူမှုအုံကြွဆန္ဒပြမှုအပေါ်မှာဒီတန်တရားဖြစ်လာအောင်စိုးထိတ်လာအောင်ဒါလုံဆောင်ခြင်းပဲဒါမျိုးတွေကနောက်နောက်မှာကျွန်တော်တို့အ